မင်္ဂလာပါတွင်ခုံနီးပြန် YouTube channel နဲ့ Facebook page ကနေပြန်လည်ကြိုဆိုပါရခင်ဗျာကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော် millimeter ကိုအသုံးပြုပြီးတော့မှ just screw အပေါက်ကိုလုတ်တဲ့ပုံစံကိုကျွန်တော်ဒီနေ့မျှဝေပေးပါမယ်ဖြစ်ပါတယ်ကျွန်တော် screw အပေါက်ကိုလုတ်တဲ့အခါမှာကျွန်တော်ဒီအပေါက်ကိုစက်နဲ့ auto ဖောက်တဲ့ဟာနောက်တစ်ခုကကျွန်တော်တို့လက်နဲ့ဖိပြီးတော့ဖောက်တဲ့ဟာเนาะနောက်တစ်ခုကကျတော့ကျွန်တော်တို့အဲ့ဒီဖောက်ထားတဲ့အပေါက်ကိုကျွန်တော်စကူအရစ်ပုံစံမျိုးလုပ်ဖို့အတွက်ကျတော့ကျွန်တော်တို့လက်နဲ့ရစ်ပြီးတော့မှလုပ်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့စက်နဲ့အော်တိုရစ်တဲ့ပုံစံလေးနှစ်မျိုးကိုကျွန်တော်ခွဲခြားပြီးတော့ကျွန်တော်ဒီနေ့မှာလုပ်ပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုစိတ်ဝင်စားတာဆိုလို့ရှိရင်တော့အဆုံးထိကြည့်ပြီးတော့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဗီဒီယိုဒီမှာစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပြီးတော့ကျွန်တော်တောင်းဆိုချင်ပါတယ် Okay အဲ့ဆိုရှင်ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာအခုမြင်တွေ့ရတဲ့ဆက်ကတော့ millimeter ပဲဖြစ်ပါတယ်ကျွန်တော်ဒီ millimeter နဲ့ပတ်သက်ပြီးတော့မှလည်းအရင်ဗီဒီယိုတွေမှာကျွန်တော်မျှဝေပေးပြီးသားဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့နောက်ထပ်ပေါ့နော်ဒီ screw အရစ်လုပ်တဲ့ပုံစံကိုကျွန်တော်ဒီနေ့မျှဝေပေးမှာပဲဖြစ်ပါတယ်ဘယ်လိုမျိုးပုံစံလုပ်တယ်လဲဆိုတာကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်အောင်ဟုတ်ကဲ့ပါခင်ဗျာအခုဒီမှာကျွန်တော်တို့ဆက်ဖွင့်တဲ့ club ပေါ့နော်အခုကျွန်တော် number 1မှာလှည့်ထားတာဖြစ်ပါတယ်ပြီးတော့ဒီဘက်မှာသူ့ရဲ့ speak ဒီမှာ gear ကြောင့်ကျွန်တော်အနှေးမှာထားထားရပေါ့နော် number 1နဲ့အနှေးနဲ့တွဲရတယ်ကျွန်တော် number 2နဲ့ကြတော့ကျွန်တော်အမြန်နဲ့တွဲပေးရမှာပေါ့နော်ဒီမှာကျွန်တော် high ဘက်ကိုကျွန်တော်chain ပေးလိုက်တယ်เนาะဆိုရှင်အမြန်ဖြစ်သွားတယ်ပေါ့နော်အမြန်နဲ့ဒီ number 2နဲ့ကြတော့ရှင်သူကတဒွဲပေါ့နော်အတက်ဖြစ်ပါတယ်ဒါက speed အမြန်ပေါ့နော်သူတို့နဲ့ကြတော့ဒီ number 2ဘက်ကိုလှည့်တဲ့ဟာနဲ့အဲ့ဒီ high ဘက်ကိုချိန်လိုက်တဲ့ဟာက speed မြန်ဖြစ်ပါတယ်ဒီမှာ number 1ကြောင့်ကျွန်တော်အသေးဆုံးမှာထားရတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒီမှာကြည့်မယ်ကျွန်တော်ဒီကောင်ကြတော့ကျွန်တော်ဒီလက်နဲ့အပေါက်တွေဖိပြီးတော့ဖောက်တဲ့ဟာမျိုးဖြစ်ပါတယ်ပေါ့နော်ဒီလိုလက်နဲ့ဖိရတယ်အဲ့ဒီအပေါက်လေးဖောက်တဲ့အခါမှာနောက်တစ်ခုကကျတော့ဒီကောင်ကြတော့ဒီကောင်ခွာလိုက်လို့ရှိရင်ဒီကောင်အော်တိုဖောက်တဲ့ပုံစံဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရင်ကျွန်တော်တို့ဆက်လှည့်ပြီးတော့မှလုပ်ကြည့်အောင်နော်ဒီဥဆုံးကျွန်တော်တို့ဒီလိုပုံစံမျိုးပေါ့နော်လှည့်ပြီးတော့မှဒါအပေါက်တွေဖောက်တဲ့ပုံစံဖြစ်ပါတယ်နော်ဒီမှာကြည့်ဘယ်လောက် mm ကျွန်တော်တို့လုပ်မလဲဆိုတာကိုကျွန်တော်ဒီဟာလေးနဲ့ကြည့်ပြီးတော့လည်းအပေါက် mm အနက်ဘယ်လောက်ဆိုတာတွေကိုကျွန်တော်ကြည့်ပြီးတော့မှဖောက်လို့ရတာဖြစ်ပါတယ်30 mm လား20 mm လားအဲ့လိုမျိုးပေါ့နော်တဝက်တွေပါဖောက်တဲ့အခါမှာကြည့်ရဖြစ်ပါတယ်ဒီကောင်ကြတော့စောစောပြောသလိုပဲ auto ပေါ့နော်ဒီကောင်ကြ auto သူကလည်းသူအသွားကအောက်ကိုတဖြည်းဖြည်းနှိမ့်ပြီးတော့မှအပေါက်ကိုကျွန်တော်တို့လုပ်လို့ရတာဖြစ်ပါတယ်ဒီကောင် auto ဖောက်တဲ့ဟာပေါ့နော်အရင်ဗီဒီယိုတွေမှာကျွန်တော်ဒီဟာလေးမပြောပြရသေးဘူးเนาะဒီ auto ဖောက်တဲ့အရာလေးမပါသေးဘူးဟုတ်ပြီဆိုရင်ကျွန်တော်ဒီမှာအသွားလေးကြည့်မယ်ကျွန်တော်ဒီကောင်ကြတော့ကျွန်တော်တို့ 6.8 ရှိရကျွန်တော် 8mm အသွားကိုဒီ screw အပေါက်ကိုကျွန်တော်ဖောက်ပေးမှာဖြစ်ပါတယ်ဗောနော်ဒီအရစ်သွားလေးနဲ့ဗောနော်โอเคဆိုရင်ကျွန်တော်ဒီမှာကြည့်အောင်ဒီ sprocket ကိုကျွန်တော်အပေါက်ဖောက်မှာဖြစ်ပါတယ်ဒီမှာသူ့ရဲ့keyway နဲ့ပေါ့နော်တဲတဲ့ကိုကျွန်တော်90 degree နှစ်ပေါက်ဖောက်ပြမှာဖြစ်ပါတယ်โอเคဆိုရင်ကျွန်တော်ဒီဘက်ပေါ်မှာတည်တည်ချာချာလေးညှက်မယ်ပြီးပြီဆိုရင်ကျွန်တော်ဒီစူသွားချမ်းလေးနဲ့ပေါ့နော်ဒီကောင်ကသူ့ရဲ့ပုံမှန် size ပေါ့နော်ကျွန်တော် 8mm အသွားကိုဖောက်မယ်ဒီစူသွားရဲ့သူ့ရဲ့ size က 6.8 ရှိပါတယ်เนาะဒီမှာသူ့ရဲ့ keyway အပေါက်နဲ့ကျွန်တော်ထိတ်တဲ့ကိုချိန်ပြရမှာချိန်ပြရမှာဖြစ်ပါတယ်ဗောနော်မို့လို့ရှိရင်အသွားဆောင်းနေလို့ရှိရင်ကျွန်တော်တို့အသွားကျိုးတာတွေပါဖြစ်တတ်ပါတယ်အဲ့ဒါလေးကိုလည်းဂယူဆိုင်ဖို့လိုရတယ်ဗောနော်ဟုတ်ပြီကျွန်တော်ဒီမှာအပေါက်နဲ့ဒီ keyway နဲ့ဒီအသွားနဲ့တဲ့ဖြစ်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒါကိုစပြီးဖောက်လို့ရပါပြီโอเคဆိုရင်ကျွန်တော်ဆက်ကိုစောရလိုပဲ number 2မှာလဲပြီးတော့ကျွန်တော်ဖောက်မှာဖြစ်ပါတယ်ဒီခါကျွန်တော်လက်နဲ့ဖိပြီးတော့မှဖောက်မယ်ပေါ့နော်
ဒီလိုလေးကျွန်တော်လက်နဲ့ဖိပြီးတော့မှဒါဖောက်တဲ့ဒါပထမတစ်ခုပေါ့နော်လက်နဲ့ဖိရကြတော့ကျွန်တော်တို့ဒီပြန်အပေါ်မလို့ရတယ်ချလို့ရတယ်ပေါ့နော်ဒီကလက်နဲ့ဖိရကြပို့ပြီးတော့မှဒါကိုချိန်လို့ရတယ်ပေါ့နော်ဒီပုံစံလေးကျွန်တော်တို့ဒါကတော့အရင်ဗီဒီယိုတွေမှာလည်းကျွန်တော်မျှဝေပေးပြီးသားဖြစ်ပါတယ်တကယ်လို့အရင်ဗီဒီယိုတွေမှာလည်းတွားပြီးတော့မှကြည့်လို့ရပါတယ်โอเคအားဆိုရှင်ဒါကကျွန်တော်အပေါက်ဖောက်ပြီးသွားပြီအဲ့ဒီအပေါက်ဖောက်ပြီးတဲ့အရာကိုကျွန်တော်တို့လက်နဲ့ပဲကျွန်တော်စကူအပေါက်ကိုပေါ့နော်ဒီလက်နဲ့ပဲကျွန်တော်ရစ်ပြမှာဖြစ်ပါတယ်ဒါလေးကတော့အသွားရစ်တဲ့အတန်လေးပေါ့နော်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်တို့စရမယ်ဒါကျွန်တော်လက်နဲ့ရစ်တဲ့ပုံစံဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာရစ်ပြီးွားရဆိုလို့ရှင်တော့เนาะဒါတော့ပထမဒါကျွန်တော်လက်နဲ့ဖိပြီးတော့မှဖောက်ပြရတယ်ပြီးလို့ရှင်လက်နဲ့အကြစ်ကိုကြည့်ပြရပေါ့နော်ဒီကောင်ကျတော့နောက်တစ်ပေါက်ကိုကျွန်တော်ဒီမှာသူနဲ့90 degree ပေါ့နော်ကျွန်တော်ထပ်ပြီးတော့နောက်တစ်ပေါက်ကိုကျွန်တော်ဖောက်ပြမှာဖြစ်ပါတယ်အဲ့ဒါလည်းဒီ 8mm ပဲပေါ့နော်ဒီတော့ပဲသုံးမှာဖြစ်ပါတယ်ဒီတော့သူရဲ့ပုံမှန်ပေါ့နော်သူရဲ့ပုံမှန် size ဖြစ်ပါတယ်ဒီရဲ့ 6.8 ရှိပါတယ်ဒီစူတော့အကျန်းလေးကဆိုတော့လို့ပဲကျွန်တော်တို့ထိတ်တဲ့ကိုချိန်ပြီးတော့မှနော်တက်လေးကျွန်တော်တို့ဖောက်ပြမှာဖြစ်ပါတယ်ဒီခါကျတော့ကျွန်တော်ဒီလက်နဲ့မဖိတော့ဘူးเนาะလက်နဲ့မဖိတော့ဘူးနောက်ကျွန်တော်ဒီဘက်မှာ auto ဒီကောင်ကိုเนาะကျွန်တော်ဒီကောင်ကိုအပြင်ကိုဘယ်လိုပြောမလဲအပြင်ကိုဟလိုက်တယ်ဗောနော်အဲ့အပြင်ကိုထုတ်လိုက်လို့ရှိရင်တော့စက်ကတော့ auto လဲနေပြီဖြစ်ပါတယ်เนาะဒီကောင်ကြလို့ရှိရင်တော့ကျွန်တော်အသွားကဒီတိချာချာလေးတွေးပြဖို့လိုတယ်ဗောနော်အသွားထည့်ဖို့လိုပါတယ်ဒီကောင်စက်နဲ့ auto ရစ်တဲ့အခါမှာเนาะ okay အားဆိုရင်ကျွန်တော်တို့ဒါစက်နဲ့ auto ရစ်တဲ့ဟာဖြစ်ပါတယ်ကျွန်တော်စက်နဲ့ auto ရစ်တဲ့ဟာเนาะဒီပုံစံเนาะဒီလိုအားဆိုရင်တော့သူ auto လဲတယ်ဗောနော်ဒီမှာကြည့်တော့ mm လေးလည်းကြည့်လို့ရတယ်နော်ဟုတ်ကဲ့ပါအားဆိုရှင်ဒီမှာเนาะအဓိကဒီကောင်เนาะ auto ဖောက်တဲ့ခလုံးလေးဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာအပေါက်ဖောက်ပြီးသွားဆိုရှင်ကျွန်တော်နည်းနည်းအဲ့ဒါကိုစောင်းသိမ့်မယ်เนาะအသွားနည်းနည်းကြီးရတာနဲ့သူ့ရဲ့အပေါက်ကိုနည်းနည်းစောင်းသိမ့်ပေးမယ်ပြီးလို့ရှိရင် 8mm ရှိတဲ့အရစ်သွားလေးနဲ့ကျွန်တော်တို့အရစ်ပေါက်လေးလုပ်ပေးမှာဖြစ်ပါတယ်အဲ့ဒါကြတော့ဒီတစ်ခါကျကျွန်တော်စက်နဲ့ auto ရစ်မယ်ပေါ့နော်ဒီခါကျတော့ auto ရစ်မယ်ဆိုလို့ရှိရင်ကျွန်တော်အနှေးနဲ့ကြည့်ရမယ်เนาะဒီကောင်ကိုဒီရဲ့ speak ကိုကျွန်တော်တို့အနှေးမှာအဲ့ဒီ LO true low ဆိုတဲ့ဖက်ကိုကျွန်တော်တို့ပြန်ပြီးတော့ချိန်ပေးလိုက်ပါเนาะအဲ့လိုမျိုးချိန်ပေးရမှာဖြစ်ပါတယ်ချိန်ပြီးသွားဆိုလို့ရှိရင်တော့အနှေးနဲ့ကျွန်တော်ဒီဘက်မှာဆက်မောင်းတဲ့အခါကျတော့ number 1နဲ့ကျွန်တော်တို့လုပ်ပြမှာဖြစ်ပါတယ်ဟုတ်ပြီအားဆိုရှင်ဒီမှာ तू ကဖိလိုက်တယ်ဆိုတော့ तू အသွားသူဆွဲတယ်ပေါ့နော်ဒီကောင်ကျတော့ဆုံးသွားဆိုလို့ရှိရင်ကျွန်တော်တို့စက်ကိုခဏရက်မယ်ပြီးလို့ရှိရင်ကျွန်တော်နံပါတ်2ဖက်ကိုလှည့်မယ်နော်ဒီကောင်ကျတော့ပြောင်းပြန်လှည့်ပေးရမယ်အားကြောင့်အသွားထုတ်တာပေါ့နော်အသွားကိုပြန်ပြီးတော့စက်နဲ့ထုတ်တဲ့ပုံစံဖြစ်ပါတယ်စောစောကနံပါတ်1အခုနံပါတ်2မှာပြန်ပြီးတော့မှလှည့်ပြတာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်ဒီမှာလက်နဲ့ဖောက်ပြတဲ့အပေါက်နဲ့ဒီစက်နဲ့ auto ဖောက်ပြတဲ့အပေါက်2ပေါက်ပေါ့နော်ပြီးသွားပြီပဲဖြစ်ပါတယ်အဲဆိုရှင်တော့ညီကိုမောင်နှမတွေစက်နဲ့လဲဒီအပေါက်အရစ်ပေါက်ကိုလှုပ်လို့ရတယ်ပြီးရှင်လက်နဲ့ဖိပြီးတော့လည်းလှုပ်လို့ရတယ်ဆိုတဲ့ဟာကိုဒီနေ့ကျွန်တော်ညီကိုမောင်နှမတွေကိုထပ်ပြီးတော့မှ millimeter အသုံးပြုတဲ့ပုံစံလေးတစ်မျိုးကိုထပ်ပြီးမျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာညီကိုမောင်နှမတွေအတွက်အကျိုးရှိတဲ့ဗီဒီယိုလေးဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်နော်ဒီမှာပြီးသွားပါပြီ
ဟုတ်ကဲ့ပါခင်ဗျာဒီမှာကြည့်ဒါကတော့ကျွန်တော်တနေ့တာလောက်ရတဲ့အလုပ်လေးဖြစ်ပါတယ်ညီကောင်မောင်နှမတွေကိုပြန်ပြီးတော့မှကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်လောက်ရတဲ့အလုပ်လေးတွေကျွန်တော်တို့စက်ရုံမှာရောင်းတဲ့ပစ္စည်းတွေကိုကျွန်တော်တို့ကိုယ်တိုင်အပေါက်တွေဖောက်တဲ့စကူရေးလေးလုပ်ပေးရတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်မီလီမရှိမှာကျွန်တော်ဒီကောင်ကြတော့ auto ဒီလောက်တဲ့ကလုတ်ဖြစ်တယ်ဒီကောင်ကြတော့လက်နဲ့ဖိပြီးတော့မှဒီအပေါက်ဖောက်တဲ့ဟာဖြစ်ပါတယ်နော်ဒီပုံစံမျိုးလေးပါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာခလုတ်ကိုနံပါတ်2မှာလှည့်မယ်ဆိုလို့ရှိရင်စောစောကကျွန်တော်ပြောပြီးသွားပြီဒီကောင်ကြတော့ဂီယာအမြန်ဘက်မှာချိန်ပေးရမှာဖြစ်ပါတယ်ဒီကောင်ကိုဂီယာအနှေးမှာနံပါတ်1မှာထားခြင်းဆိုလို့ရှိရင်တော့ဒီဘက်က speed ကိုကြောက်ရှင်အနှေးမှာအခုပုံစံတိုင်းပဲထားပေးရမှာဖြစ်ပါတယ်နောက်ပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးကြတော့ဒါတော့ခတ်တဲ့ပါเนาะတော့ခတ်တဲ့ဆိုရင်ဒီကောင်မလှုပ်တော့ဘူးဒီမှာပါရဲ့ဒီကောင်ကြလို့ရှိရင်ကျွန်တော်ဖြုတ်လို့ရတယ်ပေါ့နော်ဒီမှာဘူးတန်လေးပါတယ်ပြီးလို့ရှိရင်အဲ့ဒီအပေါက်တွေမှာကျွန်တော်တို့အဆင်ပြေတဲ့နေရာမှာထည့်ပြီးတော့မှအသုံးပြုလို့ရပါတယ်နော်ဒီလိုပုံစံမျိုးလေးပေါ့ဒါကတော့ millimeter အသုံးပြုတဲ့အခြေခံလေးဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးကတော့ millimeter ကိုအသုံးပြုပြီးတော့မှစကူအရစ်ပေါက်ကိုလုပ်တဲ့ပုံစံကိုကျွန်တော်ဒီနေ့မှာမျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေများအတွက်တစ်ခုခုအကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကိုလည်း like subscribe follow လေးလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီလိုမျိုးစိတ်ဝင်စားစရာသင်ခုန်နည်းပြင်နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီ millimeter အသုံးပြုတဲ့ပုံစံတွေဒီနဲ့ပတ်သက်ပြီးတော့မှနောက်ထပ်ဗီဒီယိုတွေများစွာကျွန်တော်မျှဝေပေးအောင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလေးတွေကိုဆက်လက်ပြီးတော့မှစောင့်မျှော်ကြည့်ရှုအားပေးပါလို့ပြောရင်းနဲ့အားလုံးကိုနှုတ်ဆက်ပါတယ်ခင်ဗျာ bye bye